อรุณสวัสดิ์พี่บ่าวพี่ดูญาติมิงลาบ่าวเนขาย้อมจบซิครับญาติเราเยตะเนยดาวีเรดิโอซีเซนกะนี้เสียชุยเซียนเมียนจีโอโลจีเวรดอกลัคณาตุติตีฮอจาทาได้คุณญาติภัตมิยมาอตด้วยดีเซมเบอร์ละ6เยนี้กะนี้ดีเซมเบอร์ละ15เยนี้ที่ตะบัดซาเบดิงฮอเกง2โกตันหล้วนตินเสร็จไปไล่ปานครับญาติ တနင်္ဂနွေသာသမိများအတွက်ကတော့ပစ္စည်းဥစ္စာများစုဆောင်းမိမယ်လူမျိုးကွဲတို့ကကိုငကြီးမှားဆမယ်နိုင်ငံခြားနဲ့ဆက်သွယ်တဲ့ကိစ္စများအစဉ်ပြေမယ်သာသမိများနာများလည်းရရှိတတ်ပါတယ်ပညာရေးကိစ္စများအစဉ်ပြေမယ်လုပ်ငန်းအေရပြောင်းရွှေ့ခြင်းများလည်းဖြစ်တတ်ပါတယ်မေတ္တာရေးကတော့ချက်သူကအမိမိမေတ္တာကိုကဲခတ်နေတဲ့ကာလပါကျိုးပဲ့တဲ့အရာတွေကအနီရောင်အပြာရောင်ဖြစ်ပြီးအကျိုးမပေးတဲ့အရာတွေကအနက်ရောင်ဝါရောင်ဖြစ်ပါတယ် ကျိုးပဲ့တဲ့ကနန်းတွေက0 3 6 0ပါတဲ့ကနန်းတွေဖြစ်ပြီးယ ర్య ာအနေနဲ့ဘူတင်းမုတ်ကိုဖြောစွမ်းတော်ကတ်လူပါတနင်္လာသားသမီးများအတွက်ကတော့ငွေကြေးထွက်များနေတတ်ပါတယ်ဝန်ထမ်းဖြစ်ပါကရတုတုံးမယ်ဈေးဆိုင်ဖွင့်တာတွေရှင်ပြန်လုံရှောင်းလုပ်ငန်းတွေအဆင်ပြေမယ်အတွမ်းလာတော့တည်တည်ထားပါပညာရေးကြိုးစားသင့်ပါတယ်ဝမ်ပိုက်ယင်ပိုက်ချမ်းမ ాయి ဂရုပြုပါ metadata ရေကမင်္ဂလာလက်ထပ်ပွဲစင်နွှဲရမယ့်အခါဖြစ်ပါလေဂျိုးပေးတဲ့အရာတွေကအပြာရောင်ပျောက်ချဖြစ်ပြီးအချောမပေးတဲ့အရာတွေကလိမ္မော်ရောင်ဆင်းရောင်ဖြစ်ပါလေဂျိုးပေးတဲ့ဂဏန်းတွေကတော့7 3 4 6ပါတဲ့ဂဏန်းတွေဖြစ်ပြီးယ랴အနေနဲ့ကတော့စီတမင်းကိုဖြားစွန်းတော်ကတ်လူပါအင်္ကာသားသမီးများအတွက်ကတော့စီးပွားရေးလုပ်ငန်းများအောင်မြင်မယ်အမွေနှစ်တွေရရှိတတ်ပါလေ ဥစာရှင်များ၏အကူညီမဆမှုများခံရမယ်။သင်္တန်းတတားတွေဆောင်းမွေးပွဲဖြည့်တဲ့ကိစ္စတွေအစဉ်ပြေမယ်။ဈာမကြီးအညံ့အောင်မရှိပါဘူး။စကားပြောမှားတတ်တာမို့ဆင်ခြင်ပါ။မေတ္တာရေကချက်သူရမယ်ကာလပါ။ချိုးပေးတဲ့အရာတွေကအနက်ရောင်အပြာရောင်ဖြစ်ပြီးအချိုးမွေးပေးတဲ့အရာတွေကအဝါရောင်နီရောင်ဖြစ်ပါတယ်။အချိုးပေးတဲ့ဂဏန်းတွေက3 4 6 3 9 ပါレကနန်းတွေဖြစ်ပြီးရရယာအနေနဲ့ကတော့ရွှေရင်အေမုတ်ကိုဖြားဆွမ်းတော်ကပ်လိုပါဗုဒ္ဓဟူသားသမီးများအတွက်ကတော့လုပ်ငန်းများအောင်မြင်စင်ပြေမယ်လူငယ်လူရွယ်များအလုကင်ခွလန်းတွေပေါ်မြဲငွေကြေးများစွာစင်ပြေမယ်ယခုနောက်မှမည်တော့မဝဲတဲ့ပါဘူးဈာမကြီးဂူဆိုင်ရမယ်လူငယ်များပညာရေးကိစ္စတွေစင်ပြေမယ်မေတ္တာရေးကတော့အကျဉ်းသားဘန်းများ လန်းဆန်းဝေဖြော်ပါ့မယ်အချိုးပေးတဲ့အရာတွေကရွှေအိုရောင်အခဲအရောင်ဖြစ်ပြီးအချိုးမပေးတဲ့အရာတွေကအနက်ရောင်လိမ္မော်ရောင်ဖြစ်ပါတယ်အချိုးပေးတဲ့ဂဏန်းတွေကတော့7 3 6 9ပါတဲ့ဂဏန်းတွေဖြစ်ပြီးရာဇာအနေနဲ့ကတော့ငှက်ပျောကြုံ9ခုကိုဖြော်စွမ်းတော်ကတ်လိုပါဇာတာပတိသာသမီများအတွက်ကတော့ရွှေထည်ပစ္စည်းတွေဝင်မယ်လုပ်ငန်းစီးပွားတိုးတက်မယ် လူချင်းလူခင်ပေါများမယ်အစာတော့ဖွေရများလဲလက်ဆောင်ရမယ်ချမရဲ့အညတ်တော့မရှိပါဘူးပညာရည်ကတော့ကြိုးစားအထုံးမှုနဲလို့မရပါမေတ္တာရည်ကအတင့်အွဲ့ဖြောက်ဖြူးပါလိမ့်မယ်โจပေးတဲ့အရာတွေကအနီရောင်အဝါရောင်ဖြစ်ပြီးအချိုးမပေးတဲ့အရာတွေကပျောက်ကြားဖြူရောင်ဖြစ်ပါတယ်โจပေးတဲ့ငန်းတွေကတဲလင်းခွန်ကိုပါတဲ့ငန်းတွေဖြစ်ပြီး ရရအနေနဲ့မုံလုံးရေပေါ်ကိုဖျားဆွန်းတော်ကပ်လို့ပါ။ပောက်ကြသာသမိများတွက်ကတော့ထီကန်ဆန်းတဲ့ပါလေ။မြေဝင်မယ်အသင့်တွက်ခွင်းလန်းခေါင်းမျိုးစွာရရှိပါမယ်။လူငယ်များဘဝအချိန်လေးမြင်မားမဲ့ကာလဖြစ်ပါတယ်။ပညာရေးအင်ပြေမယ်ဈာမကြီးညတ်တော်မရှိပါဘူး။မေတ္တာရေးကအသင့်တွက်မနက်ဖြန်ကလှပသားရနေပါလိမ့်မယ်။ အချိုးပေးတဲ့အကြောင်းတွေကအစင်းရောင်ပြာရောင်ဖြစ်ပြီးအချိုးမပေးတဲ့ရောင်တွေကအဝါရောင်လိမ္မော်ရောင်ဖြစ်ပါတယ်အချိုးပေးတဲ့ကဏန်းတွေကတော့0 6 3 9ပါတဲ့ကဏန်းတွေဖြစ်ပြီးယရဒိအာနေနဲ့တတိယကိတ်ຫມုပ်ကိုလှီးဖြတ်ပြီးဖြားစွမ်းတော်ကတ်လိုပါစနေသားသမီးများအတွက်ကတော့ရွှေသီးဆောင်ရမယ့်ကော်လောက်ကိုရောက်ရှိနေပါတယ်မိတ်ဆွေများရဲ့ကူညီမဆာမှုကိုခံရမယ် သင်ဖြစ်ချင်တဲ့လှုပ်ချင်တဲ့ကိစ္စများဆင်ပြေမယ်အင်တာဗျူးဖြေတာတွေပညာရေးကိစ္စတွေကောင်းမယ်ချမကြီးအညတ်တော့မရှိပါမိတ်တော်ကြီးကတော့ချစ်သူနဲ့ဘဝတစ်ခုကိုတည်ဆောက်နိုင်ရမယ်ကောင်းလာဖြစ်ပါတယ်အကျိုးပေးတဲ့အရာတွေကအစိမ်းရောင်အပြာရောင်ဖြစ်ပြီးအကျိုးမပေးတဲ့အရာတွေကအဝါရောင်ဖြူရောင်ဖြစ်ပါတယ်โจပေးတဲ့ဂဏန်းတွေက9 6 7ပါတဲ့ဂဏန်းတွေဖြစ်ပြီးယ랴အနေနဲ့ကတော့ မုံလုံးရေပေါ်ကိုဖျားဆွမ်းတော်ကပ်လူပါတနေသာရီဗီဒီယိုကိုနောက်တော့သဆင်သူပေါင်ကိုစိတ်နဲ့ဖျားချမ်းမာရှင်လမ်း၍ကောင်းကျိုးလူအင်စံတော်တွေပြီဝကြပါစေလို့ကျွန်တော်တို့တနေသာရီဝိုင်းတော်သာအများကဆုမွန်ကောင်းတောင်းပေးလိုက်ပါခင်ဗျာ